မိမသားတယောက်ရဲ့စိန်ကားမှုကြောင့်နှလုံးသားလေးတိမ်ပါမတော့ဂိမ်းကစားရင်းနဲ့ထိန်းထားခြင်းနဲ့မိတ်ဆွေတွေအတွက်ဒီမဲ့ Infinix GT 30 Pro ပါကင်လေးရောက်ပြီဗျာလုံးဝဂိမ်းမင်းမှာကြိုက်တယ်ဆိုတဲ့မိတ်ဆွေတွေအတွက်120 fps နဲ့ကျန်းလို့ရမယ် Supreme refresh rate က144 Hz နဲ့လည်းမိုင်အောင်မဲ့ chipset က Dimensity 8350 RGB နဲ့လာတယ် chipset လည်းမိုက်မယ်ဒီဇိုင်းပိုင်းကဘလို့မိုက်လဲကျွန်တော်တစ်ချက်ဖောက်ပြပေးမယ်ဗျာနော်ဈေးနှုန်းလေးကိုတစ်ခါလေးပြောပြပေးမယ်ဒီကောင်ကကျွန်တော်တို့ Mobile Legend နဲ့ပါခေါ်လက်လုပ်ပြီးထုတ်ထားတာ Mobile Legend သမားတွေအတွက်ရော PUBG သမားတွေအတွက်ရောလုံးဝကို share ဖြစ်မယ် GT 30 Pro ပါကင်လေးဖောက်ပြမယ်အကောင့်အတုများဂယူးဆိုင်ပါနော်ကျွန်တော်ရွှေမန်းလေး Mobile ကဖုန်းနံပါတ်လေးက39925653တစ်ကိုလေးလုံးမဲ့သုံးပါတယ်စိုင်းလိမ့်စာနေ35လမ်း93ခုလေးချမန်းလေးမြို့မှာပါเนาะကျွန်တော်ကဲဒါလေးကျွန်တော်တို့ဖွင့်ကြည့်မယ်ဒီဇိုင်းကတော့လုံးဝ gaming design ပဲเนาะကင်မရာဘန်အကြီးတွေနဲ့မကြိုက်တဲ့မိတ်ဆွေတွေကတော်တော်လေးကိုအဆင်ပြေသွားပြီပေါ့เนาะလုံးဝချစ်ချစ်လစ်လစ်လေးကိုသုံးရအောင်ပဲပေါ့နောက်ကလည်းကျွန်တော်တို့မီးလင်းမယ်ဒီပေါ်လေးမှာကျွန်တော်တို့ဒါက GT trigger လေးပေါ့เนาะကျွန်တော် game cloud လေးလိုမျိုးနှိပ်ပြီးတော့ဆော့လို့ရမယ်เนาะတော်တော်လေးကိုမိုက်တယ်အဲမှာတော့သူရဲ့45 watt အာသွင်းကြိုးအာသွင်းကောင်းပါမယ်ကဲရဲမှာတော့ကျွန်တော်ကာပါပေါ့နော်သူရဲ့စာအုပ်လေးပါမယ်ပြီးရင်ဆီလီကွန်ကာပါလေးကိုမှအချီလည်းမဟုတ်ဘူးပေါ့နော်အချီကိုမှကျွန်တော်အနောက်ဒီဇိုင်းလေးပေါ့ gray design လေးနဲ့ကာရမယ်ကာပါလေးတက်ပြီးကာရင်လည်းတော်တော်လေးကိုလှတယ် PUBG ကို120 fps ရမှာဆိုတဲ့မိတ်ဆွေတွေအတွက်PUBG ကလည်းကျွန်တော်တို့ graphic ကလည်း120 FBD ထားပြီးဆော့လို့ရမယ်PUBG Mobile Legends ဆော့တဲ့မိတ်ဆွေတွေ game မုံဆော့တဲ့မိတ်ဆွေတွေအတွက်ကတော့တော်တော်လေးကိုမိုက်တယ်သူ့ရဲ့ဈေးနှုန်းလေးကကျွန်တော်တို့ GT 30 Pro လေးက14,900ရှိမယ် brand new ပါကင်လေးကဲရောင်းဝယ်အလဲထက်လည်းကျွန်တော်တို့ရွှေမန်းလေး mobile မှာအဆင်ပြေအောင်ဆောင်ရွက်ပေးတယ်ဝယ်ယူအားပေးခြင်းနဲ့ဆိုကျွန်တော်တို့ရဲ့ရွှေမန်းလေးအမကန်ဖုန်းစကန်35လမ်းခွန်3ခုလေးကြားမန်းလေးမျိုးမှာလာပြီးတော့ဝယ်ယူအားပေးလို့ရပါတယ်အားလုံးကျေးဇူးပါ